သုံးပါးတွင်ဆင်းရဲကိုပယ်ပြောင်းပြီး၍တကယ်ချမ်းသာစဉ်ချမ်းသာမှန်ကိုရစီရောက်စီနိုင်သောလောကသုံးပါးတွင်ရှိသမျှအမြတ်ဆုံးဆိုသောအရာတို့တွင်တကယ်အမြတ်ဆုံးယရနာစင်စေဧကံဖြစ်ပါပေထသောဘုရားတည်သောမြတ်ဆုံးယရနာတရားတည်သောမြတ်ဆုံးယရနာသံဃာတော်မြတ်တည်သောမြတ်ဆုံးယရနာထိုယရနာမြတ်သုံးပါးတို့၏ဂုဏ်ကိုယုံကြည်စွာအာယုံပြုကြကုန်၍ယူသည်စွာရှိခိုးပူဇော်ဘုံမျောမှန်လျှော့ကြောလိုက်ကြရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အာလုံးသောသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လိုလားကြကုန်သောတောင်းတကြကုန်သောရည်ရွယ်မျှော်လင့်ကြကုန်သောလောကီလောကုတ္တရာကောင်းကျိုးချမ်းသာဣဋ္ဌထွေထွေကျက်သည်မင်္ဂလာပေါင်းများစွာတို့သည်အနာရှမရှိအခက်ခဲမရှိအပြည့်စည်ဟန္တာမရှိကြကုန်ပဲမြန်မြန်ဆန်းဆန်းရရှိကြပြည့်စုံကြကုန်သည်ဖြစ်၍ဉာဏ်ဉာဏ်မာမာချမ်းချမ်းသာသာပြည့်ပြည့်စုံစုံပျော်ပျော်ရွှင်ရွှင်ဖြင့်မိဘနှစ်ပါး၏ကျေးဇူးတရားနှင့်သာသနာတော်မြတ်ကြီးကောင်းကျိုးတရားကိုအာရပါရပျော်ပျော်ရွှင်ရွှင်ပြန်လဲ၍ကျေးဇူးပေးဆက်နိုင်ကြကုန်ပြီလျင်ဤဘဝဤသာသနာတော်မြတ်ကြီးအတွင်၌လူဖြစ်ခိုက်ကာလမှာပင်တရားတို့တရားမြတ်တို့ကိုကိုယ်တိုင်ကိုယ်ကြတွေ့ကြသိကြကုန်၍ဘုနာသေးဒုက္ခဘေးတို့မှကင်းဝေးရမှန်မြတ်နိဗ္ဗာန်သို့လျင်မြန်စွာရလွယ်ရောက်လွယ်မြတ်မောက်ပြုလွယ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေဦးဇင်းတို့လည်းပဲမိတိလာခရိုင်ဝမ်းနွယ်မြို့နယ်သားပါမြေလက်သားပေါ့လေဒါပေမဲ့မကွေးနဲ့ဆိုတော့ရေကြောမြေကြောတစ်ဆက်တည်းဖြစ်နေကင်းကလာတော့လေကားလေးပေါ်ကကြည့်မမြင်ရတဲ့ကြားတဲ့တမပင်သားအခုမှတခါလွမ်းစရာဟုတ်လားဘယ်ဇလန်းနဲ့များအောင်မေ့မိနေတော့မသိဘူးအဲ့တော့အညာမှာဟောရမယ်ဆိုတော့စိတ်ထဲမှာပျော်နေတာအခုလူတွေမြင်လိုက်တော့ကြက်သိန်းအောင်ထားမျက်နှာကိုမနှဲထားနေဘာဘလို့ထားမှမသိတော့ငိုရတော့မှလို့ရီရတော့မှလို့ပျော်ရတော့မှဟုတ်လားဦးဇင်းတို့မေလနောက်ဆုံးရက်မော်လမြိုင်ဓမ္မသဘင်မှာဟောရပါတယ်လူတွေအများကြီးပါပဲမော်လမြိုင်ဟာအများဆုံးမှာပဲဦးဇင်းတို့ဓမ္မဂတိကဘဝတတ်တမ်းမှာအခုမကွေးရောက်လာတော့မော်လမြိုင်ကဒုတိယဖြစ်သွားပြီဒါဦးဇင်းတို့ဘဝမှာဦးဇင်းတို့ဘဝမှာမဟုတ်ပါဘူးဓမ္မဂတိကတော်တော်များများဒီလောက်များများပေးတတ်တော့ဟောဖို့မထင်ပါဘူးဟုတ်လားတပည့်ရဆိုဘုရားကြီးဆိုရင်တော့ဒါရှင်းတော့ရှိပါဘူးတော်တော်လေးဝမ်းသာစရာကောင်းပါတယ်နော်တော်တော်လေးဝမ်းသာစရာကောင်းရင်မဇ္ဈိမဂုဏ်ကိုတော့အကျင့်ရှိတယ်စိတ်ညစ်စရာကောင်းရင်တရားတူပြီးတော့စိတ်ချမ်းသာစရာကောင်းရင်တရားရှိတယ်စဉ်းစားတာငါဘာလို့ရင်ကောင်းမလဲဟမ်အဲ့တော့ဒီမှာဆရာတော်တွေကလည်းတကယ်ဇော်ရည်ကြည့်ပဲပြိဿတရားကိုဘယ်နှနာရီဟောပြီးရင်ကောင်းမလဲရစာစားခဲ့လားအဲ့တော့ဦးဇင်းတို့မှာ limit တွေတစ်ခုရှိတယ်ပေါ့ပြည့်တဲ့က6တိ6ချက်စကားပြောသလိုလက်ကုပ်သလိုလို့ဆိုရင်တနာရီနဲ့သိမ့်ပလိုက်တာနည်းနည်းပြည့်တဲ့ကအာယုံလေးစိုက်ပြီးတော့တရားနာတဲ့ထင်2နာရီလောက်တော့ရောက်သွားတယ်တော်တော်လေးအာယုံစိုက်တဲ့ထင်တော့သွားပြီ3နာရီထိုးအဲ့တော့ပြိဿနဲ့ကျတော့နည်းနည်းညှိမယ်တနာရီတရားရှိတယ်2နာရီတရားရှိတယ်3နာရီတရားရှိတယ်ဘယ်တရားဟော3နာရီနည်းနည်းချင်းချင်းပြန်ညှိကြည့်အောင်ချင်းချင်းပြန်ညှိကြည့်အောင်နော်အခု3နာရီဟောလိုက်ရင်7နာရီစရင်9နာရီ10နာရီ17နာရီမှပြီးမှ
အိမ်ကို12 နာရီလောက်မှပြန်ရောက်မှာဖြစ်ပါမလားကျုပ်ကနီးနီးလေးရှော့ဆိုသူတို့ကားလေးနဲ့ကြောင်းပြန်အိမ်မှာဖြစ်မလားမရှော့ရောင်းစေးပဲ3 နာရီကျုပ်ကဟောလို့ဘလို့မှအားမရဘူးရှေ့ဆက်ပြီးတော့ဟောဖို့ကလည်းကြည့်လို့ကြားလို့မကောင်းတော့ဘူးတဲ့အသားလေးပေးတဲ့နောက်ကနေအိမ်အထိလိုက်ဟောမယ်ဆိုရင်ကျွာတိအိမ်ထိလိုက်ဟောမယ်ဆိုရင်လက်မခံတော့ဘူးလားညာတွင်တော့ပြန်ဖို့မှာအာရုံဆုံးအစီအစဉ်မရှိဘူးဟုတ်လားကဲပရိသတ်ကြီးကျုပ်စိတ်ထဲမှာအခုတရားရွေးနေတာပြောချင်လို့ပြောနေမှာတရားရွေးတာငါ2 နာရီနဲ့ဖြတ်ပြီးရင်ကောင်းမလား3 နာရီဟောရင်လည်းဖြစ်တယ်ဥစဉ်ကတော့ဖြစ်တယ်သို့တော့ဒီကဒကာကြီးတွေနဲ့မမေးထားမျိုးပြန်တဲ့အခြေအနေသွားတဲ့အခြေအနေတွေကကဲဒီနေ့ည2 နာရီဟောလိုက်မယ်မနေ့က3 နာရီဟောဖြစ်မလားအဲ့နှစ်ခုကြိုက်ထား၍ဒီတက်တော့မလျှော့တော့ဘူးရောင်းစေးပဲဒီနေ့ည3 နာရီဟောရင်မနေ့က1 နာရီပြန်ချပေးမယ်2 နာရီဟောမယ်ဒီနေ့ည2 နာရီဟောရင်မနေ့က3 နာရီဟောပေးမယ်ဒီနေ့ညဟောမှာကမိဘနဲ့သားသမီးရန်တိုက်ပေးတဲ့တရားပွဲမနေ့ကတော့ပျော်ပျော်ပါးပါးဟောကြားတဲ့တရားပွဲအဲ့ဒါဘယ်ဟောမလဲ3 နာရီဆိုရင်မိဘနဲ့သားသမီးရန်မဖြစ်မချင်းရန်တိုက်မဲ့တရားပွဲပဲအဲ့တော့2 နာရီဆိုရင်တော့ပျော်ပျော်ပါးပါးလေးနဲ့ဟာဟာလေးနဲ့ပဲပြီးသွားမှာပဲဘယ်တရားဟောအောင်ကဲဆရာလေးတွေစပြောဘယ်နိုင်ဟောမလဲလက်ထောင်ပြမမြင်အောင်အတန်မကြားရအောင်ဘယ်နိုင်ဟောမလဲလက်ထောင်ပြ3 နာရီကဲဒီဘက်ကလက်ထောင်ပြဟာ3 နေကြီးပဲဟောဘက်ကလက်ထောင်ပြ3ဒီဘက်ကရောကဲပြီးတော့မှပဲဒေါ်နုလေးစေးတာရှာထားပြီးတော့ဟောရုံချပါအဲ့တော့ဦးဇင်းတို့နည်းနည်းလေးပေါ့ဒါဦးဇင်းပြောနေတယ်နော်ဂိယူတာစိုက်ပြီဟုတ်လားဝမ်းသာအားရဖြစ်နေတယ်ဦးဇင်းတို့university ရဲ့ rule လေးနည်းနည်းပြောပြမြန်မာနိုင်ငံမှာဆိုရင်ဦးဇင်းတို့ master ဘွဲကတစ်ခါရဖို့9 နှစ်လောက်ကိုကျောင်းလဲတက်ရတဲ့ thesis လည်းရေးရတယ်အိန္ဒိယနိုင်ငံမှာကျတော့ master ဘွဲမှာ thesis မရေးရဘူး master ဘွဲမှာ2 နှစ်ပဲအဲ့ဒီ2 နှစ်မှာတော့သူတို့ရဲ့ပညာရေးကဘလောက်အထိကျောင်းသားကိုဆွဲခေါ်ထားလဲဆိုရင်ဖတ်စီရမှာဦးဇင်းတို့10 ဘာသာဖြေလိုက်10 ဘာသာဖြေလိုက်တယ်သူကသူ့ဘာသာနဲ့သူ့အမှတ်စင်းအောင်စင်းထွက်တယ်ဆိုတော့ဒီနိုင်ငံမှာလည်းမဟုတ်တော့ဘာသာအလိုက်တစ်ခါတည်းအမှတ်စင်းနဲ့တွဲထွက်ပြီးသားဘယ်မှာသာပြီးရင်ဖတ်စီရမှာအောင်နဲ့မအောင်ဘာမှပြောစရာမလိုသူ့အမှတ်နဲ့သူထွက်ပြီးသားပဲစကိုင်းရဖြေလိုက်တယ်ထွက်လာတယ်အဲ့ကြတော့2 နှစ်လုံးပေါင်းတဲ့အမှတ်တွေနဲ့ထွက်လာတယ်2 နှစ်လုံးပေါင်း2 နှစ်လုံးရတဲ့ဘာသာရပ်တွေနဲ့မှဒီကျောင်းသားအောင်တယ်ဆိုရင်ဒါ pass အောင်တယ်ဆိုရင်အောင်တဲ့အပိုင်းမှာပါပြီးတော့မှသူက class ခွဲလိုက်တယ် first class second class third class အဲ့တော့ first class နဲ့ second class ဝင်တဲ့ကျောင်းသားက PhD ဒေါက်တာဘွဲ့အတွက်ကိုဝင်ဖြေလို့ရတယ်မရတဲ့ကျောင်းသားကအောင်တော့အောင်တယ်သူက master နဲ့ပြီးသွားပြီအကယ်၍ဒီကျောင်းသားက PhD ဒေါက်တာဘွဲ့အတွက်ကိုဝင်ဖြေခြင်းနေတယ်ဆိုရင်ဒီ10 ဘာသာ2 နှစ်ဖြေတဲ့ထဲကနေ3 ဘာသာကိုပြန်ဖြေရတယ်နောက်1 နှစ်တိုးသွားတော့သူ master 3 နှစ်ဖြစ်သွားတယ်အဲ့3 ဘာသာအမှတ်နဲ့ပေါင်းပြီးတော့မှသူ့ကိုအမှတ်မိရင်ဒေါက်တာဘွဲ့ဝင်ဖြေရတယ်အဲ့တော့ပြောလို့တာက2 နှစ်ပေါင်းရတဲ့အမှတ်တွေကိုပဲကြည့်ပြီးတော့သူတို့ကအောင်နဲ့မအောင်ဘူးပြီးတော့မှပထမအဆင့်ဒုတိယအဆင့်တတိယအဆင့်ကိုခွဲတာအခုလေကျုပ်ကအဲ့ဒီစနစ်နဲ့ချဒီနေ့3 နာရီဟောရင်စိတ်ချမနက်ဖြန်2 နာရီနဲ့ရပ်ပင်ပဲဒီနေ့2 နာရီဟောရင်မနက်ဖြန်3 နာရီ2 ရက်ပေါင်း9 နာရီတော့ဟောမှဖြစ်မှာပေါ့ဒူတလောင်အများကြီးတယောက်ကို10 စက္ကန့်လောက်ပဲရှိမယ်အဲ့ဒါရမလားအဲ့ဒီနေ့3 နာရီဟောလိုက်ရမလားကဲဒါဆိုစ3 နာရီဟောမယ်ဒကာကြီးတွေကြားတယ်နော်ခေါ်ဘကအဖွဲ့ပြီးတော့မှမဇ္ဈိမကိုကြီးဆရာတော်အရက်ကြီးရှိဆိုတော့တရားကြီးတော်တော်ရှိတယ်မလုံးနဲ့ဟုတ်လားစမယ်နော်ယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာကောဇာသက္ကရာ1368ခုနှစ်သရင်ကျော်လာဇန်2 ရက်နေ့ညမကွေတိုင်းမကွေမြို့နိုင်ငံတော်သံဃာမဟာနာယကအဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရတ္တဂုရုအဘိဓဇအက္ကမတတ္တမဇောတိကမကွေးဆရာတော်ကြီးဗတ္တန္တကုမာရဤဩဝါဒကိုခံယူ၍ဖွဲ့စည်းတည်ထောင်ထားသောမကွေးမြို့ကရုဏာရှင်များနာယကူညီမှုအသင်းဤ4 နှစ်ပြည့်ဓမ္မပူဇာသဘင်ဝဲဓမ္မဒါနမတ္တိလူရှင်များဖြစ်ကြကုန်သော
ကွယ်လွန်သောအဖိုးဘွားများနှင့်မိဘများကိုရည်စူး၍ဒုတိယဘုံမူကြီးဝင်းနိုင်ဒေါ်ကြည်ကြည်မေနှင့်ညီမမတ်ကြည်ကြည်ဆွေမမြင့်မြင့်ခိုင်မခိုင်ခိုင်သဖယားလန်အိုးဘိုရဲ့မကွေးမျိုးကမတည်၍ရလေးမြတ်နာမှာကြောက်လာရဘုန်းတော်ဓမ္မဆွေတော်မျိုးတော်များပေါင်းစုဆင်းရဲကျင်းပပူဇော်အပ်သောဓမ္မသဘင်ဝင်ဟောကြားအပ်သောအမွေခံထိုက်သူဖြစ်ပါစေအမည်ပေးသောတရားတော်ပရိသတ်ဘာတရားလဲအမွေခံထိုက်သူဖြစ်ပါစေတဲ့ဆုတောင်းပေးတာမဟုတ်ပါဘူးအားလုံးတို့မိသားစုအားလုံးတို့ဓမ္မဆွေတော်မျိုးတော်များအားလုံးအမွေခံထိုက်တဲ့သာသမီတွေဖြစ်အောင်လုပ်ကြပါလို့တိုက်တွန်းတာပါဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီမှာတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွဋ္ဌသဗ္ဗညုမြတ်စွာဘုရားကိုယုတ်သေးစွာရှိခိုးပူဇော်ကြရအောင်အလုံးခေတ္တခဏငြိမ်သက်စွာနေထိုင်၍လက်အုပ်လေးတွေချီမျက်လွှာလေးတွေချရွတ်ဖတ်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဦးဇင်းတို့ဖြည်းဖြည်းလေးလေးနဲ့အာယုံယူလို့ရအောင်ပူဇော်ပေးပါမယ်ဣန္ဒဝအာနနံသောဗံဓမ္မေတံဓမ္မဒေသကံကန္တိတံသဗ္ဗကန္တနံဣန္ဒကန္တနမမဟံဣတိနာသစ္စာဝဇေနာဒုက္ခိတာဟွန်တုသာတောဣန္ဒဝအာနနံသောဗံဓမ္မေတံဓမ္မဒေသကံကန္တိတံသဗ္ဗကန္တနံဣန္ဒကန္တနမမဟံဣတိနာသစ္စာဝဇေနာဒုက္ခိတာဟွန်တုသာတောဗန္တိဘုံတော်ဆက်ရှိရန်လုံးနေ၍ကိုယ်သိတင်ထလွန်မြင့်မြတ်တော်မူပေသောအရှင်မြတ်ဖရာတေအရှင်မြတ်ဖရာဤအာနနံဘုမြောတင်ရှုမြင်မဝအမယနိုင်သောမြတ်နာတော်အပြင်သည်ဣန္ဒဝါအာကဝေဟင်ထကောင်းကင်ဝဲမောင်းနေလေသံယုံနံသောတာယောဝထေဝင်းဝေလာမင်းကြီးကဲ့သို့သောဗံဘုသူမြင်သူရှုသူအာသာအစာမပြေတင့်တယ်လဘတော်မူပါပေသည်ဖယားဣန္ဒဝအာနနံသောဗံသောတာယောဤဖြူဝေထေဝင်းဝေလာမင်းကြီးတမြဤညိုဝေကောင်းလာပါသောမျက်နာတော်အပြင်လည်းရှိတော်မူပါပေထသောဓမ္မေတံတရားကျော်ခိုင်ထုံထိုင်ထိုင်နှင့်ရိုင်းဆိုင်နေသူနတ်လူအပေါင်းကိုလည်းဤကောင်းနပြယင်ကြည်အောင်ဆုံးမတော်မူပေထသောဓမ္မဒေသကံဝင်းလူချင်းချင်းကြွပွဲဝင်မြည်လူရှင်တတိုင်းကြတိုက်မင်္ဂစာဝိနည်းယာကို
ဒေသနာယေဤတိုင်ကျွေဟောပြတော်မူပေထသောသဗ္ဗကန္တနာအလုံးစုံသောအရာယရဏဟုသမျှတို့ထကန္တိတံအစတရားမကသာအောင်နိသက်ဖွယ်ရာလည်းဖြစ်တော်မူပါပေထသောဣန္ဒကံရှိသမျှဓမ္မဥဒုံအလုံးစုံကိုသိကြုံပိုင်သာဆိုရတော်မူပေထသောတဏ္ဍယကံမဂင်ရှိစုအောင်လံထူ၍နေဘူးတောင်းမူဖောင်းကတို့ဖြင့်ဆောင်ဖို့တော်မူညာထိုရှင်တော်မြတ်ဖရာကိုအဟံဓမ္မကထာဒေသနာကိုဝေရှာဟောမည်စိတ်ကရည်၍ကြံစီအားထုတ်ဖရာတပည့်တော်အကျွန်ုပ်သည်နမမိဓမ္မယုံပလင်ဥစီကသရာဟောရွှေရွှေမြူပြည်လည်းရင်ရှိဥညောအခါကနေ၍အကျဉ်းချင်းကြောလိုက်ရပါတော့သည်မြတ်စွာဘုရားဣတေနာသစ္စာဝစေနာဤသို့နှုတ်သံဖော်ထုတ်ပြန်၍ဟောမှန်စွာပြောဆိုရသောဗနာမသစ္စာစကားကြောင့်သာတောတရားချစ်ခင်စိတ်ကောင်းဝင်ရကုန်သောသင်သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုက္ခိတာအန္တရေပြောက်ပြဲစီဝါတက်လျက်စိတ်ဆက်ရွှင်လန်းဝပတ္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းကိုယ်စိတ်နှပါတို့၏ဆင်းရဲခြင်းစွာသောဆင်းရဲခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဝေယသာအတ္တနုဝါဒဘိပရာနုဝါဒဘိတန္တာဘိဒုက္ခတိဘိအစရှိကုန်သောမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေသောကသာမညုမမိန်တကိုယ်ရှိန်၍စိုးရိမ်မနှောင်ကြောင့်ကြပူဆွေးကိုကျွင်းခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟွန်တုယခုစွာသောသစ္စာစကားနှင့်ပုလိုအပ်သောမေတ္တာတရှိန်ဝါတို့ကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းဘာတရားလဲလေအမွေခံထိုက်သူဖြစ်ပါစေတဲ့ချမ်းသာသလိုထိုင်ပြီးတော့နာကြပါဟုတ်လားတင်ပလင်ကိုထိုင်ရင်လည်းထိုင်အစဉ်ပြေသလိုထိုင်တယောက်နဲ့တယောက်အစဉ်ပြေသူ့ပေါင်းကိုပေါင်းမအလဲကြနင်းထိုင်ဒီတဲ့အစဉ်ပြေသူ့ပေါင်းမအိတ်ကိုပေါင်းမအိတ်ပြီးတော့ထိုင်ကဲပြိဿပျော်ပျော်ပါပါဟုတ်လား
Alo Đô bê đạ Mà ya tê ya lên gà lê của tam nhai lai sổ Thì lưu ô chí nè sổ lai nó ta giá mê nào chả tên thả lọc Alo lai sổ nó Chuyên mê mà bia Xong yuá xì mang Mùi khăn thái xì Lưu nhá quê yuê Xong lên yếu nuê Vô ngã tuê Chên phê ta rô tâm ý rô đà Tam nhai sổ mẹ Chuyên mê mà bia Xong yuá xì mang Mùi khăn thái xì Lưu nhá quê yuê Xong lên yếu nuê Vô ngã tuê Chên huệ ta rô tâm ý rô đà Chá mà nêu là Phê chế nè ya Phê yuệ nè ya Bà mà tí nè yuệ nè ya Chứ độ nhà tù nhà ta Phô nhi dòng đồ này chi là ra rồi À cô nông tí nè Hả là Hô cái lý lý bảo à cô đi mà đi cháu ngạp nhà này Số bia nà đây Ya nè đây Tí lên gà lý hà Đô bê ta á lô Chá bí ta mô bồ là Aလုံးသောဒုဓမ္မဆွေတော်မျိုးတော်တွေလည်းငယ်စဉ်တောင်ကြီးကလေးလေးဘဝတည်းကရလာခဲ့သလိုဟောဒီမဒီကနေ့ထောက်တာဝဲကြီးကင်ထားတဲ့ကိုတော်လည်းဟိုကလေးလေးကလေးကရလာတာပါပဲဒီတော့ပြိဿငယ်ငယ်လေးတဲ့ကယဉ်ဤထိတွေ့လာတဲ့လင်္ကာလေးဖြစ်တော့ဘာမှမဆန်းသလိုပဲမအောင်မေဘူးလားဦးဇင်းတို့လည်းတရားတွေခေါ်လိုက်မှာဒီလင်္ကာကောင်းလိုက်တာလို့ဒီလင်္ကာဘသူရေးတာလဲလို့လေ့လာလိုက်တဲ့အချိန်ကျမှဟာပေါ့ပေါ့သေးသေးမဟုတ်ပါလားဆိုပြီးတော့စာရီပြန်ကြည့်ရတာဟုတ်လားရှင်မင်းဒီအုပ်စိုးခဲ့တဲ့မင်းတို့မင်းတရားလက်ထက်တော်ကာလကလေးကသင်္ကစားသရောဘုရားကြီးကအာလုံသောလူငယ်လူကြီးလူရွယ်လူလက်အကုန်လုံးလိုက်နာနိုင်အောင်ဗုဒ္ဓရှင်တော်မြတ်ဟောကြားလိုက်တဲ့သုတ်တန်ကြီးတစ်ခုလုံးကိုခြုံမိငုံမိအောင်ရေးဆက်လိုက်တဲ့အခါကျတော့အဲ့ဒါကိုလူသားတိုင်းသိနေတာကသာသမီဝတ္တရား၅ပါးဟုတ်လားတကယ်တော့ပြိဿမြန်မာကဗျာမြန်မာစာလို့ထင်တော်လဲပဲဒီအချက်အားလုံးဟာမြတ်စွာဘုရားရဲ့သုတ်တန်တစ်ခုလုံးကိုသောဘုရားကြီးကယူပြီးတော့ဆက်ထားတာဒီတော့ဒီလင်္ကာဟာဘုရားဟောလားမြန်မာစာကမြန်မာစကားလားဘုရားဟောစကားဟုတ်လားဗုဒ္ဓရှင်တော်မြတ်ကိုယ်တော်တိုင်ရှင်တို့တော်ထွက်လို့ဟောကြားခဲ့တဲ့တရားဒေသနာသင်္ကစားသောဘုရားကြီးကလူသားတိုင်းအားလုံးနားလည်အောင်ဆက်ဆိုခဲ့တဲ့အတွက်ကြောင့်မြန်မာစကားမြန်မာစာပေလို့မထင်လိုက်ပါနဲ့တဲ့ဒါဆိုရင်ဗုဒ္ဓရှင်တော်မြတ်ဘာကိုမိန့်ညင်တာလဲဟောဒီလောကကြီးထဲမှာသာသမီဖြစ်ကြတဲ့ပုဂ္ဂိုလ်တိုင်းအတွက်အမေတို့အဖေတို့ရဲ့နှုတ်ကမပြောထွက်လို့မပြောရလို့ပြောမထွက်ခဲ့တဲ့စကားတွေကိုရှင်တော်မြတ်ဘုရားကမိဘနှစ်ပါးရဲ့ကိုယ်စားရွှေနှုတ်တော်ထွက်လို့ဟောပေးထားတယ်တကယ်တော့ပြိဿမိဘဝတ္တရားလည်းမဟုတ်ဘူးသာသမီဝတ္တရားလည်းမဟုတ်ဘူးသာသမီတွေကိုကြည်ပြီးတော့အမေတို့အဖေတို့ရဲ့နှလုံးသားထဲကမျောလင့်သွားတဲ့မျောလင့်ချက်ဆိုရင်ပို့ပြီးတော့မှန်တယ်ဟုတ်လားနံပါတ်1မိန်တော်မူလိုက်တဲ့ကျွေးမွေမပြတ်ဒါကိုဒုပရိသခိုင်မာတဲ့စကားလေးတခွန်းထည့်ပြောမယ်ဘတောဝါနောပရိသတိတဲ့ပါဠိတော်မှာဒီအတိုင်းလာတယ်အဲ့ဒီဘတောဝါနောပရိသတိဆိုတဲ့စကားလေးကိုသောဘုရားကြီးကကျွေးမွေးမပြတ်ဆိုပြီးတော့လေးလုံးနဲ့ပိုင်အောင်ဆက်ထားတာဟုတ်လားဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့ရွှေနှုတ်တော်ကစတင်ပြီးတော့မိန့်လိုက်တဲ့စကားဟေမင်းတို့ကိုမွေးပေးလိုက်တဲ့မင်းတို့ရဲ့မိဘနှစ်ပါးသည်ငယ်စဉ်တောင်ကြီးဘဝလည်းနှလုံးပခုံးနဲ့လက်နဲ့သင်ဝါဘတ်တော်ကစီနဲ့လူဖြစ်အောင်ကျွေးမွေးဆောင်ရှောက်လာတဲ့အရွယ်ကလေးကအမေရင်ဝင်ထဲမှာနှုတ်ကြိုတွေတောက်ဆိုနေတဲ့သားငယ်သမီးငယ်ကလေးကိုကြည်ရင်နဲ့မ
မင်းတို့ရဲ့အမေမျက်လုံးအိမ်မှာမျောလင်းချက်တွေနဲ့အာရပါရရှင်မြူနေခဲ့တယ်ဘယ်လိုများမျောလင်းချက်တွေထားခဲ့သလဲဆိုရင်ငါတို့သည်လောကကြီးအလယ်မှာအထီးကျန်တဲ့မိသားစုဘဝကလွန်မြောက်လို့လာခဲ့ပြီးငါရင်ခွင်ထဲမှာဟောဒီမှာနှိုးကြိုတွေတောက်ဆိုနေတဲ့ငါသားကြီးငါသမီးကြီးလောကကြီးအလယ်ငါတို့ရဲ့မိသားစုဘဝထဲမှာရောက်လို့လာခဲ့ပြီတဲ့ငါတို့ကအခုလိုချစ်ချစ်ခင်ခင်ရိုးရိုးရရမြတ်မြတ်နိုးနိုးနဲ့ပြုစုလှုပ်ကြွေးပေးနေသလိုပဲသင်္ခါရသဘောတရားအတိုင်းတနေ့နေ့တစ်ချိန်ချိန်မှာအိုမင်းရင်ရောလာမယ်ငါတို့ကလည်းတခါတခါမှတတိတွေမခိုင်ထမိန်မနိုင်ပစိုးမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဖြစ်တဲ့ဘဝကိုရောက်ရအောင်မှာအဲ့ဒီလိုအသက်တွေကြည့်ပြီးတော့တတိတွေမခိုင်ထမိန်မနိုင်ပစိုးမနိုင်ကျင်ငယ်မနိုင်ကျင်ကြီးမနိုင်ဘဝများရောက်ခဲ့မယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးတဲ့ဟောဒီငါရင်ဝင်ထဲမှာနှုတ်ကြိုတွေအာရပါရတောက်ဆိုနေတဲ့ငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကြွေးပေးမှာတဲ့နှုတ်တိုက်နေတဲ့အမေရင်ထဲမှာလည်းမျောလင့်နေတယ်ဘေးနာကအမေကိုအားပေးနေတဲ့အဖေမျက်နာကလည်းပြုံပြုံကြီးနဲ့မျောလင့်ခဲ့ဘူးပါတယ်မြတ်စွာဘုရားကဒီစကားကိုမိန့်ညင်တာဟုတ်လားမင်းတို့ကိုငယ်ငယ်လေးတည်းကကွာတဲ့နှုတ်ကြိုတိုက်ကြွေးတဲ့ကမင်းအဖေနဲ့မင်းအမေကမျောလင့်သွားတယ်ငါတို့ကဟောဒီမှာရိုးရပြုစုပေးနေသလိုငါတို့အသက်ကြီးရင်လေငါသားကြီးငါသမီးကြီးကငါတို့ကိုပြန်ပြီးတော့ပြုစုလုပ်ကြွေးပေးမှာလို့နံပါတ်1မျောလင့်ချက်အနေနဲ့မျောလင့်သွားတယ်တဲ့ပရိသတ်ရေမိဘနှစ်ပါးရဲ့ယင်တွေကမျောလင့်ချက်ကိုမိဘနှစ်ပါးကတော့မပြောရက်လို့မပြောထွက်ခဲ့ပေမဲ့မြတ်စွာဘုရားကရွှေနှုတ်တော်ထွက်လို့မိန့်ခဲ့ဘူးတယ်ဒီတော့အားလုံးတို့သာသမီဖြစ်ကြတဲ့ဦးဇင်းတို့အပါဝင်အားလုံးဓမ္မဆွေတော်မျိုးတော်တွေအမေတို့အဖေတို့ကရင်ဝင်ထဲမှာနိုးတိုက်စဉ်ကာလကလေးကမျောလင့်ခဲ့တဲ့ဒီမျောလင့်ချက်ငါသည်အမေနဲ့အဖေအပေါ်မှာဘလောက်များကြည်ခဲ့ပြီလေတဲ့ကိုရေရေကြီးပြန်ပြီးတော့သုံးသက်ကြည်စမ်းပါကြည်ပြီလားစဉ်းစားနော်အမေတို့ကဟောဒီရင်ဝင်ထဲမှာနှုတ်ကြိုတိုက်ကြွေးစဉ်ကာလကလေးကမျောလင့်သွားတာဒီသားကြီးဒီသမီးကြီးကြည်လာရင်ငါတို့ကလည်းအိုလာမှာငါတို့အိုလာရင်ငါတို့ကိုဟောဒီငါသားသမီးကပြန်ပြီးတော့လှုပ်ကြွေးဆောင်ရှောက်မှလို့မျောလင့်သွားတယ်အဲ့ဒီမျောလင့်ချက်ကိုဘုရားကမိန့်လိုက်တယ်ဒါဆိုရင်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေအိမ်မှာရှိနေတဲ့မိဘနှစ်ပါးမရှိတော့တဲ့မိဘနှစ်ပါးရဲ့အပေါ်မှာငါဘလောက်တာဝန်ကြည်လိုက်သလဲကြွေးမွေးမပြတ်တောင်ငါဘလောက်များကြည်ပြွန်လိုက်သလဲလို့စဉ်းစားကြည့်စမ်းပါမကြည်သေးရင်ဘာလုပ်ရမလဲကြည်အောင်ဆက်ရမယ်ကြည်သွားတယ်ဆိုတဲ့အဆင့်ကတော့ရောက်ဖို့လွယ်ပါမလားမလွယ်ဘူးပြိဿတချို့သားသမီးလေးတွေရဲ့ဘဝမှာဝမ်းနည်းစရာကောင်းနေတဲ့စိတ်ဓာတ်တွေပေါ်နေကြတယ်အမေအိုအဖေအိုတွေတတိမခိုင်တော့ဘူးကျင်ငယ်ချင်းကြီးမနိုင်တော့ဘူးအေးမိမိရဲ့အိမ်ပေါ်မှာမိမိရဲ့မျက်စိရှေ့မှာမြင်နေပေမဲ့နှာခေါင်းလေးတရှုံရှုံနဲ့မလုံကျွေးမပြူးစိုးတဲ့သားသမီးတွေမြောက်များစွာရှိမနေဘူးလားကြည့်လိုက်စမ်းပြိဿဒီအချိန်ကျမှတတိမခိုင်လို့ကျင်ငယ်ချင်းကြီးမနိုင်တဲ့အမေတို့အဖေတို့ဘဝကကိုကမြင်ရတာကိုယ်တော်ကပြိဿအမေရင်ဝင်ထဲမှာပါချခဲ့တဲ့အီးတွေစုထားမယ်ဆိုရင်နေပါမလားမိမိပေါက်ချခဲ့တဲ့ရှူရှူတွေများစုထားမယ်ဆိုရင်ခါလံပုံတွေနဲ့တောင်တည်လို့ရမယ်ကဲအမေတို့အဖေတို့ရဲ့စိတ်ဓာတ်တွေကသာအမလေးဒီလောက်ညစ်ပတ်တဲ့ကလေးသွားဟဲဆိုပြီးတော့များပြစ်ခဲ့မယ်ဆိုရင်ပြစ်ခဲ့တဲ့နှလုံးသားများမိဘနှစ်ပါးရဲ့ရင်ထဲမှာရှိမယ်ဆိုရင်ကိုယ့်ဘဝဟာလူဖြစ်ပါမလားဘလောက်ပင်ဆိုပါစေဘလောက်ပင်နှွေပါစေကျင်ငယ်ချင်းကြီးဘယ်နှကြိမ်မဲပါချသွန်ချပါစေငါသားလေးကရှိစရာငါသမီးလေးကရှိစရာငါသားလေးကချစ်စရာငါသမီးလေးကချစ်စရာလို့
ရင်ဝင်တွေကသာသမီလေးကိုပျော်စရာလေးအဖြစ်နဲ့တော့အမေတို့အဖေတို့ကယူရပြီးတော့ကျွေးမွေးပေးခဲ့ရတာကို့အလဲကြမှာအမေနဲ့အဖေကိုယွန်စရာဆိုပြီးနှာခေါင်းရှုပ်နေအဲ့ဒီသာသမီအမွေခံထိုက်ပါမလားဒါဘု து စကားလဲမင်းတို့မိဘနှစ်ပါးကမင်းတို့ကိုဟိုးငယ်ငယ်ကလေးတွေကနှုတ်တိုက်ကလေးကမွေးဖွားကလေးကမျောလင်းခဲ့တယ်ဒီမျောလင်းခြင်းမင်းတို့ကြည်အောင်မဆိုင်ရင်မင်းတို့သည်အမွေခံထိုက်တဲ့သာသမီမဖြစ်နိုင်ပါဘူးတဲ့ပရိသတ်ရေအဲ့ဒီအထဲမှာကိုဘယ်ဘက်မှာပါမလဲအလုံးတို့ပရိသတ်ဒီအမွေခံထိုက်တဲ့သာသမီဖြစ်ချင်သလားမထိုက်တဲ့သာသမီဖြစ်ချင်သလားကဲအမွေခံထိုက်တဲ့သာသမီကတော့လူတိုင်းမဖြစ်ချင်ဘူးလားဖြစ်ချင်တယ်အမွေခံထိုက်ပါတယ်ထိုက်ချင်ပါတယ်ဆိုတဲ့ကိုယ့်ရဲ့လုံရဲ့လေးတွေပြန်သုံးသပ်ကြည့်ပါအောင်အမေနဲ့အဖေကိုဦးဖျားဖျားဓမင်းပူပူဟင်ပူပူလေးကောင်းကောင်းလေးနဲ့ဘယ်နှခါများလှုပ်ကြွေးပြီးပြီလဲကိုရတဲ့လက်ကလေးတွေကိုရတဲ့ငွေကြီးလေးတွေနဲ့မိဘနှစ်ပါးအတွက်စေဝါကောင်းကောင်းလေးတွေဓာတ်စာကောင်းကောင်းလေးတွေနဲ့ဘယ်နှကြိမ်များတတိတရားနဲ့ကြော့ပြီးပြီလေခြေစုပ်လက်နေဆိုတာအသာထားအောင်နော်ကျွတ်တို့တောသူတောင်သားလူရန်စားတွေရဲ့အသိဉာဏ်တွေထဲမှာသိပြီးတော့မလုံဖြစ်တာတွေအများကြီးပဲဟုတ်တယ်မို့လားကိုမကလေးနှစ်ယောက်တော့ဟောဒီရင်ဝင်ထဲမှာလည်းကင်ထားပြီးလက်မှာလည်းတယောက်ဆွဲထားပြီးဆိုရင်တောင်ကြီးတော်တော်ကြီးတယ်ထင်ပြီးတော့အမေနဲ့အဖေရဲ့အိမ်ကိုတော့မှမရောက်တဲ့သာသမီတွေမြောင်များစွာမရှိဘူးလားမလုံရဘူးနော်အမွေခံထိုက်ပါမလားဤတော်အလုံးသောဒုဒဂရမပေါင်းသူတော်ကောင်းနေဟိုတော့ကမသိရသော၎င်းတတိမမူမိရသော၎င်းဖရာအမိန်စကားကိုမသိတဲ့အတွက်ကြောင့်သော၎င်းအမှုမဲ့အမှန်ပဲနဲ့နေခဲ့ကြပါလိမ့်မယ်ဒီကနေ့တည်သွားတဲ့အချိန်မှာပြင်လိုက်ပြီးဆိုရင်တော့သူတော်ကောင်းစည်ရင်ထဲမှာတော့ကြံအောင်မှာပါသိရင်မသိရင်သိပြီးတော့မပြင်သူရုပ်မှာပို့ဆိုးသွားတယ်ဟုတ်တယ်မဟုတ်လားဒါကြောင့်မိမိတို့ရဲ့မိဘနှစ်ပါးသက်ရှိထင်ရှားရှိသေးတယ်ဆိုရင်တတ်နိုင်အောင်ကြိုးစားပြီးတော့ကျွေးမွေးပါတတ်နိုင်အောင်ကြိုးစားပြီးတော့ပြုစုလုပ်ကြွေးပါမိဘနှစ်ပါးရဲ့အပေါ်မှာမိမိတို့ရဲ့ယူရပေးလိုက်တဲ့ထမင်းပူပူဟင်းပူပူလေးနဲ့ခြာကျွေးလိုက်စမ်းပါမိမိတို့ရဲ့သိတတ်တဲ့အသိလိမ္မာလေးတွေနဲ့အမေတို့အဖေတို့ရဲ့နှလုံးသားကိုအေးချမ်းစေလိုက်စမ်းပါဟုတ်လားကျွေးမွေးမပြတ်ဆိုတာအဲ့ဒါပဲငါတို့ကကျွေးမွေးခဲ့သလိုပဲတဲ့ငါသားကြီးငါသမီးကြီးကြည့်ရင်လေငါတို့အားငယ်စရာမလိုတော့ဘူးပြုစုစောင့်ရှောက်မဲ့သူလောကကြီးမှာရလာပြီဆိုပြီးမျှော်လင့်ထားတယ်ဟုတ်လားတချို့သားသမီးလေးတွေပြောတာရှိသေးတယ်ကိုရောတဲ့ကိုမှလည်းသားသမီးနဲ့လူမွေးစည်းဝါးကတက်နိုင်တဲ့လောက်တော့ကျွေးတာပဲတဲ့ဘယ်အချိန်တိုင်းတော့လုပ်ပေးနိုင်မလဲတဲ့ကဲအဲ့ဒါမျိုးရောမကြဘူးလားစဉ်းစားကြည့်စမ်းကျုပ်တို့ခမည်းတော်အမေရိကကျုပ်တို့ကိုတက်နိုင်သလောက်ရွေးပြီးမွေးလာတာဟုတ်ရဲ့လားအာရရရှိလို့မွေးလာတာဟုတ်ရဲ့လားတက်နိုင်အောင်ကြိုးစားပြီးတော့မွေးလာတာမိုးဘလောက်ခေါင်ခေါင်သီးနှံနေဘလောက်ပဲမရပါစေအမေရင်ဝင်တွေကမွေးလာမဲ့ကိုဝန်လေးကိုတော့အမေကယူရလို့ပေးနေတာပါပဲဆန်စည်းတွေဘလောက်ပင်ကြီးကြီးတိုင်းပြည်ကြီးဘလောက်ပင်ပြတ်ပါစေအမေကတော့ဟောဒီကိုဝန်လေးကိုလူသားတယောက်ဖြစ်လာကိုစောင့်ရှောက်ပေးခဲ့တာပါပဲဆန်စည်းကြီးလို့စီစည်းကြီးလို့တိုင်းပြည်ပြက်လို့ခက်ခဲလေးရှိလို့ဆိုပြီးတော့အမေကနေမိမိလွယ်ထားတဲ့ကိုဝန်ကိုဖြတ်ချခဲ့တာရှိရလားမရှိဘူးနော်ပရိသတ်အဲ့ဒါကြီးကိုကိုအလှဲ့ကြမှာတတ်နိုင်တဲ့လောက်တော့လှုပ်ကြွေးတာပဲဆိုတော့ကိုပါဇက်ကထွက်တဲ့စကားကြီးကအရန်အောက်တန်းကြမနေဘူးလားမပြောပါနဲ့ပြောလည်းမပြောပါနဲ့အဲ့ဒီစိတ်ဓာတ်တွေလည်းမရှိပါနဲ့အမေနဲ့အဖေကိုယူရလိုက်စမ်းမှာပြုစုလိုက်စမ်းမှာလှုပ်ကြွေးလိုက်စမ်းမှာအဲ့ဒါဆိုရင်မိဘနှစ်ပါးရဲ့နှလုံးသားမှာလည်းငြိမ်းချမ်းလိမ့်မယ်ကိုယ့်ရဲ့ဘဝမှာလည်းဖရာသာဓုခေါ်ခံရတဲ့ပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်ဒီဘဝမှာလည်းជីវတိုးတက်လိမ့်မယ်ဘဝတန်ត្រာမှာလည်းအစဉ်မြင့်တဲ့သုဂတိဘဝကိုရောက်ရလိမ့်မယ်အကောင်းကြီးဖြစ်လာမှာပါဟုတ်လားဒီတော့နံပါတ်1အမွေခံထိုက်ဖို့ဆိုရင်မိဘကိုဘာလုပ်ရမလဲ
ပြုစုလုပ်ကြွေးရမယ်ဒါဆိုရင်နံပါတ်1အပိုက်ကဗါတဲ့လေဆောင်ရွက်စီမံနဲ့ဟောဒီငါတို့ရဲ့ရေဝင်ထဲမှာနှုတ်ကြိုတွေတောက်ဆုံနေတဲ့ငါသားငါသမီးကြီးတပြေးတပြေးနဲ့လူလုံးလူပန်းကြီးကြီးလာမှာဘဝမှာပညာရေးနယ်ပယ်စီးပွားရေးနယ်ပယ်တွေကူးဝင်လာတဲ့အခါရောက်ရင်ငါတို့လုံနေတဲ့ငါတို့ရဲ့လူမှုရေးတာဝန်တွေစီးပွားရေးတာဝန်တွေပညာရေးတာဝန်တွေဘာသာရေးတာဝန်တွေကိုပခုံးပြောင်းပြီးတော့ငါတို့ကိုကူညီစောင့်ရှောက်ပေးမှာလို့မိဘနှစ်ပါးရဲ့ယင်တဲ့ကနံပါတ်1ညှော်လင်းချက်ပေါ်လာပြန်ပြီတဲ့ဟုတ်လားမင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုဒုတိယမျှော်လင့်ခြင်းနဲ့မျှော်လင့်သွားပြန်နေဖယားမိန်တော်မူလိုက်တယ်အဲ့ဒါပါလေဆိုရင်မင်းတို့အသက်ကြီးလာရင်လူလားမြောက်လာရင်သူတို့မလုံနိုင်တဲ့လူမှုရေးစီးပွားရေးပညာရေးဘာသာရေးတာဝန်တွေကိုမင်းတို့ကသူတို့ကိုယ်စားပခုံးပြောင်းပြီးတော့ဆောင်ရွက်ပေးမှလို့မျှော်လင့်ထားတယ်အေးအမေတို့အဖေတို့မျှော်လင့်လိုက်တယ်အဲ့ဒီမျှော်လင့်ခြင်းနံပါတ်2ကိုရောမင်းတို့ဘလောက်ဖြည့်ပြီးကြပြီလေဖះကမေးလိုက်ရင်တို့ပြိဿဘယ်လိုပြန်ဖြည့်မလဲအေးပြန်မဖြည့်အောင်လို့မှားလိုက်လားဖြည့်စရာစကားမရှိဘူးမို့လားစဉ်းစားနော်ပြိဿဟောဒီထဲမှာဝန်ထမ်းတွေရဲ့သားသမီးတွေပါမယ်ဟောဒီထဲမှာလယ်သမားတွေရဲ့သားသမီးတွေပါမယ်ဟောဒီထဲမှာဂုံသည်တွေရဲ့သားသမီးတွေပါမယ်မပါဘူးလားအိမ်ကအဖေတရွေးညီထမ်းပြီးတော့60ကျော်အရွယ်အထိလှုပ်ကြွေးရတာမြင်နေရအောင်မယ်အိမ်ကအဖေအစိုးရကပင်စင်ယူပြီးတာတောင်မှရက်သေးရွာတွေရှောက်ပြီးတော့ရှာရတာတွေ့ရအောင်မယ်မတွေ့ရဘူးလားစဉ်းစားကြည့်စမ်းပြောနေတာကထေရဝါဒဗုဒ္ဓဘာသာဗုဒ္ဓရဲ့အဆုံးအမကိုထေရဝါဒလမ်းစဉ်အတိုင်းခံယူနေတဲ့နိုင်ငံကြီးလဲပြောရဲ့ကဲပရိသတ်ဒီမြန်မာနိုင်ငံကနေ international တစ်ခုတစ်ကမ္ဘာလုံးကိုပတ်ကြည့်လိုက်စမ်းဝန်ထမ်းတစ်ယောက်ဟာအသက်ဘယ်လောက်မှပင်စင်ပေးတယ်60မြန်မာနိုင်ငံတစ်နိုင်ငံနဲ့ဟုတ်ရဲ့လားနိုင်ငံတကာမှာဒီအတိုင်းပဲဒီတော့ပြိဿဝန်ထမ်းတစ်ယောက်ဟာအသက်60မှာပင်စင်ယူရတယ်တဲ့ဘာကြောင့်ပင်စင်ယူရတာလဲဟောဗျာမကွေးမျိုးလောက်လှတာမရှိပါဘူးပြုံးမပြပါနဲ့ပြောပြရင်တော်ပါပြီဟမ်ပရိသတ်ရင်မျက်စိတွေမုံလာပြီနားတွေထိုင်လာပြီခါးတွေကိုင်းလာပြီလက်တွေမတန်တော့ဘူးအရင်စကားနဲ့ရှင်းအောင်ပြောရင်ဟေးမင်းမျက်စိမုံပြီနားထိုင်ပြီခါးကိုင်းပြီမင်းလက်တွေတုံနေပြီမင်းမလုံတော့ကွာအိမ်ပြန်ပင်စင်ယူလိုက်တော့လို့ပြောတာနဲ့မတူဘူးလားတတိတွေကလည်းမေးလျော့လာပြီးခန္ဓာကိုယ်ကြီးကလည်းမတန်ဆွမ်းတော့ဘူးခေါင်းပေါ်ကိုကြည့်လိုက်ပြန်တော့လေသပင်တွေကဖြူနေပြီဒါကြောင့်မင်းပင်စင်ယူတော့တဲ့မြန်မာနိုင်ငံကနေကဘာတစ်ခွင်လုံးမှာ60ပြည့်ရင်ဘာလုပ်သလဲ60ပြည့်လို့မယူရင်ဘာပြောမလဲဟုတ်ဗျာ60ပြည့်လို့မယူတဲ့လူရောမရှိဘူးလားအဲ့ဒါဆိုခင်ဗျားတို့ဘာပြောမလဲတိုင်းပြည်ကိုကိုယ့်တက်ချစ်လို့ဒါပဲခမရတို့သူတို့လောက်မချစ်လို့ဟုတ်တယ်မလားတိုင်းပြည်အတွက်ငါအသက်ပေးမယ်80 80သိရင်သိပြီသိတဲ့အထိငါလုပ်မယ်ဆိုရင်ဒီလောက်တိုင်းပြည်ချစ်တဲ့လူတွေကပြိတ္တဒါချီးကျူးရမှာဗောဟုတ်တယ်မလားဟုတ်လားအဲ့တော့60ပြည့်ရင်ပင်စင်ပေးတာကတော့နိုင်ငံတကာရဲ့စီကံဖြစ်တဲ့အတွက်ကိုယ့်အိမ်ကအဖေဝန်ထမ်းဆိုရင်အသက်ဘယ်လောက်မှပင်စင်ရမှာ60နော်ဒါဆိုရင်အသက်60ရွယ်မှာတတိတွေချွတ်ချော်လာပြီးခါးတွေကိုင်းလာပြီးနားတွေထိုင်းလာပြီးဆံတွေဖြူလာပြီးမျက်လုံးတွေကမုံလာပြီးလက်ချေတွေမတန်တော့တဲ့အတွက်ကြောင့်ပင်စင်ပေးလိုက်ပါပြီတဲ့နိုင်ငံတော်ကတော့ပင်စင်ပေးလိုက်ပါပြီအိမ်ပေါ်ရောက်လာတဲ့ကိုယ့်အဖေနဲ့ကိုယ့်အမေသားသမီးတွေကပင်စင်ပေးပြီးပြီလားစဉ်းစားနော်အဖိုးကြီးတွေအဖွားကြီးတွေ60ဆိုတဲ့အရွယ်ဟာကံကောင်းထောင်းမှလို့နေရမှာမှနောက်ထပ်10နှစ်15နှစ်60အထိဒီသားသမီးတွေစားဖို့ရှာခဲ့ရတယ်နေဖို့ရှာခဲ့ရတယ်ပညာသင်ပေးဖို့ရှာခဲ့ရတယ်မစွန်တဲ့ကောင်လေးတွေကောင်မလေးဆိုရင်ကျင်ရတော့မှရှာမပေးရဘူးလားအေးအဲ့ဒီတော့မိဘက60အထိဒီတာဝန်တွေကိုအဆက်ယူလာခဲ့ပါလေနဲ့60ပြည့်လို့နိုင်ငံတော်ကပင်စင်ရတဲ့အဖေကပင်စင်စာအုပ်လေးကင်ပြီးတော့နေပူကျဲကျဲမိုးရွာထဲမှာပင်စင်ထုတ်နေရသေးတယ်ဆိုရင်အဲ့ဒီသားသမီးတွေရှက်စရာမကောင်းဘူးလား
ဝန္ဒသာသမီဆိုရင်လေ60ပြည့်သွားတဲ့အဖေကိုပင်စင်ပြီးလာလို့စဉ်းစားကြည့်စမ်းပါလေသမားသာသမီကုံတဲ့သာသမီဆိုရင်ရော60ပြည့်သွားတဲ့အဖေတို့တန်ဆွမ်းသေးရဲ့လားတန်ဆွမ်းသေးရဲ့လားမတန်ဆွမ်းတော့တဲ့ဒီအဖေနဲ့အမေကိုပင်စင်ဘာလို့မပြီးနိုင်ရတာလဲဝမ်းနဲ့စရာမကောင်းဘူးလားနိုင်ငံတော်ကပင်စင်ပေးလိုက်ပြီးတော့ပင်စင်စာအုပ်လေးခေါင်းအောင်မှထိုးထားရင်းနဲ့အင်္ဂါမွေးလာတဲ့သာသမီကတဆင်မွေးလာတဲ့မြည်ကလေးကိုလက်ကဆွဲကြောင်းလွယ်အကြီးကိုတစ်ဖက်ကလွယ်ထမင်းကြိုက်ကိုင်းရိုင်းတိုင်းနဲ့ကြောင်းကျိုးကြောင်းပိုးလှုပ်ရတဲ့အဖိုးကြီးအဖွားကြီးတွေလည်းမြောင်များစွာရှိဘူးလားကဲပရိသတ်စဉ်းစားကြည့်စမ်းနိုင်ငံတော်ကတော့ပင်စင်ပေးလိုက်တာသာသမီပင်စင်မပေးလို့ဘဝမှာမချမ်းသာသေးတဲ့မိဘနှစ်ပါးရဲ့ဘဝတွေမြင်နေရတာမရှိဘူးလားကဲအဲ့ဒီသာသမီတွေအမွေခံထိုက်ပါမလားစဉ်းစားတော့ဖယားမိတ်တဲ့စကားဟုတ်လားအမွေခံမထိုက်ဘူးဆိုမှတော့သွားပြီအဲ့ဒီသာသမီနတ်ပြည်တွေနိဗ္ဗာန်တွေဆူတောင်းမနေနဲ့ဘယ်သွားမလဲအေးကိုပြောတဲ့နေရာကိုသွားကြပေါ့ဟုတ်လားဟမ်စဉ်းစားတော့နိုင်ငံတော်ကလည်း60ပြည့်လို့ပင်စင်ပေးလိုက်ပါပြီဝန်ထမ်းဘဝမှာ60ပြည့်လာသလိုပဲကုန်းတဲ့ဘဝမှာလေသမားဘဝမှာ60ပြည့်လာရင်အတူတူပါပဲမျက်စိတွေမှုံနာတွေထိုင်ခါတွေကိုင်းလာတဲ့ဒီအဖိုးကြီးဒီအဖွားကြီးတွေကိုအင်္ဂါသာသမီတွေကမြည်ထိန်ခိုင်းမြန်ပြီ60ရွယ်သပင်ဖြူကားမှတောင်းတောင်းတင်းတင်းတီးနေတဲ့မင်္ဂလာပွဲကိုလည်းလွတ်ပြန်ပြီမသွားရဘူးလားသာသမီတွေမှာတော့အဖိုးကြီးဘွားကြီးတွေကလူမှုရေးပြတ်မှာဆိုလို့ဆိုဖိတ်စာလေးကင်တုံကြည့်နဲ့ဟိုးတောင်းတောင်းတင်းကြားတယ်သွားပြီးတော့မင်္ဂလာဆောင်မလိုက်ရဘူးလားကဲပရိသတ်ရှက်စရာမကောင်းဘူးလား60အထိလှုပ်ကြွေးလာပြီပဲတော်ပါတော့အနာပေးလိုက်ပါတော့ဟုတ်လားအဖေတို့အမေတို့ရဲ့ရင်ထဲမှာတော့မိမိကိုမွေးကင်စားရွယ်တဲ့ကမျောလင့်လာတဲ့အခါအဲ့ဒီလိုများလှုပ်နေရရင်သာသမီညိုညင်မှာစိုးလို့လှုပ်ပေးနေရပြီမဲ့အဖေနဲ့အမေရဲ့ရင်ထဲကတောကအပူဟာငြိမ့်မမလားအောင်မလေးကွာငါတို့မွေးအောင်လဲကြိုးစားကြရတယ်ကျွေးအောင်လဲကြိုးစားကြရတယ်ပညာလဲသင်ကြရတယ်သာသမီရမြည်ရတာတောင်မှငါတို့ကိုဒီတိုင်းပဲခိုင်းလို့ကောင်းတော့နဲ့ရင်ထဲမှာတော့တောကရာဒီပါပဲရင်ထဲကတောကတွေဟာငြိမ့်မမလားဒီတော့ကဲပရိသတ်အဲ့ဒီသာသမီမျိုးကိုရက်ွက်ကလူကြီးကြီးနော်ကြည်စမ်းမအောင်ဟဲ့အဖေဘိုးကြီးဘွားကြီးဒီလောက်ဖြစ်နေတာခိုင်းလုံးတော်ဆိုတဲ့ဝေဖန်တန်ကြီးရောမကြားရနိုင်ဘူးလားကြားရနိုင်တယ်အဲ့ဒီတဲ့ဝမ်းနေစရာကောင်းတာကပရိသတ်တချို့အဖိုးကြီးဘွားကြီးတွေကလေဝါသနာလေးပါလာလို့ငါတရားပွဲတောင်းမယ်နော်တို့တရားပွဲတောင်းမယ်ဆိုဟာဖေတို့မေတို့ကလည်းဗျာနေစမ်းမှာဒီညဇကားကောင်းလို့ပါခင်ဗျားတို့မြည်နေတဲ့အိမ်မှာအိမ်စမ်းမှာဆိုတော့သွားလို့ရသေးလားသူတို့ကျွေးတဲ့အလှည့်ရောက်ပြီဆိုတဲ့အခါကျတော့လေမိဘနှစ်ပါးကအရှုံးပေးငြိမ်နေရတာပဲဒါကြောင့်မဖြစ်စေနဲ့ဟုတ်လားကျွေးမွေးမပြတ်ဆောင်ရွက်စီမံဟောဒီတန်ဟောနေရကိုမကြေပြုံကြဘူးဆိုရင်တော့အဲ့ဒီသာသမီတွေမြတ်စွာဘုရားမိန့်လိုက်တာအမွေခံလုံးဝမထိုက်တဲ့သာသမီတွေဖြစ်ပါပြီဝမ်းနဲ့စရာမကောင်းဘူးလားဒါကြောင့်မိမိဒီဘယ်ထဲမှာပါမလဲကိုယ်ကိုရဲရဲကြီးဆင်ရင်ရဲရဲကြီးသုံးသပ်ပြီးရင်ဒီကနေ့ကစားနောင်မနက်ဖြန်ကစားပြီးတော့ငါသည်အင်္ဂါငါအဖေနဲ့ငါအမေကိုပင်စင်ပေးတော့မယ်ကလေးမထိုင်ကလေးထိန်မခိုင်းတော့ဘူးဟိုနာဒီနာမခိုင်းတော့ဘူးအိမ်ဆောင်မခိုင်းတော့ဘူးတရားပွဲပဲသွားခိုင်းတော့မယ်လို့လမ်းကြောင်းပြောင်းလိုက်ရင်အချိန်မမီဘူးလားကဲဒါဆိုရင်ပြိဿဘယ်နှချက်ပြီးသွားပြီလဲနှစ်ချက်သာပြီးတယ်နာယီဝရှိနေကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေပြိဿဆိုကြည်စမ်းပါတယ်လေမွေခံထိုက်စေဟဲ့စကလုံးလေးမလှဘူးလားကျုပ်ကဆရာတော်ကြီးအုံနောက်ဖောက်စားတာဒီစကလုံးယူပြီးမှအမွေခံထိုက်သူဖြစ်ပါစေဆိုနည်းနည်းပြောင်းလိုက်တာဟုတ်လားမွေခံထိုက်စေတဲ့နော်ပြိဿစကလုံးလှတယ်မိဘနှစ်ပါးကမိမိကိုနိုးရိုးတိုက်ကျွေးတဲ့အရွယ်တုန်းကတတိယမျောလင်းသွားတဲ့မျောလင်းချက်ကငါတို့သည်ဟောဒီလောကကြီးအလယ်မှာစီဝါတွေပညာတွေရှာရင်းနဲ့တပြေးပြေးနဲ့သေဆုံးသွားကြမှာငါတို့သေဆုံးသွားမယ်ဆိုရင်ဘာမှပူစရာမလိုတော့ဘူးဟ
ဟောဒီလောကကြီးထဲမှာလောကုတ္တရာနေပင်မှာထားခဲ့တဲ့လောကုတ္တရာအမွေတွေရှိတယ်လောကီနေပင်မှာထားခဲ့တဲ့အိုးအိမ်ချမ်းမြေတိုက်တာရွှေငွေတွေကြံခဲ့လိမ့်မယ်ဟောဒီကြံခဲ့တဲ့လောကီလောကုတ္တရာအမွေကောင်းတွေကိုဖြင့်ဟောဒီငါသားတွေငါသမီးတွေကဆက်ပြီးတော့အမွေခံကြမှာငါတို့အမွေတွေကိုလည်းအမွေခံမဲ့သားသမီးတွေရပြီဆိုပြီးတော့ကိုယ့်ကိုနှုတ်တိုက်နေရင်အမေတို့အဖေတို့ကပျော်လာခဲ့တာဟုတ်လားဒီတော့သားသမီးတွေရဲ့ဘဝဟာဟမ်းမကြဘူးလားအမေဖေသေးတော့အမွေတွေဘယ်လိုရလဲသားသမီးတွေရတာသိကြလားအမေနဲ့အဖေသေးရင်သားသမီးတွေအမွေခံထိုက်တယ်ဆိုပြီးတော့အမွေတွေယူလိုက်ကြတာပရိသတ်ရဲ့ပြေးရပြေးကြောင်ခွဲလို့မပြီးဘူးဆိုရင်ယုံအောင်တက်ပြီးတော့အမွေခံထိုက်တာယုံတက်ပြီးတော့အမွေတွေမခွဲကြဘူးလားအမွေခံထိုက်လိုက်တဲ့သားသမီးတွေအမေနဲ့အဖေအသက်တင်ရှားရှိစဉ်ကာလတုန်းကတော့ဟိုသားကိုပို့ပြီးတော့မျက်နှာလိုက်တဲ့ဒီသမီးအငယ်ကြတော့ပို့ပြီးတော့ဦးစားပေးတယ်ဆိုပြီးတော့စိတ်ကောက်သလိုစိတ်ဆိုးသလိုနဲ့အမေနဲ့အဖေရဲ့အိမ်ကိုမလာအမေနဲ့အဖေသိပြီဆိုတဲ့အခါကျမှရက်ကွက်ကသိအောင်သားသမီးအရင်မှန်သိအောင်ငိုရတာလဲပင်ပန်းကြပါတယ်ဒီလိုသားသမီးတွေရောမရှိဘူးလားအောင်ဖို့ကောင်းတယ်အမေနဲ့အဖေအသက်တင်ရှားရှိတုန်းကတော့အမေတို့ကသူ့ကြတော့ပူပြီးတယ်ကျွန်တော်ကြတော့လုံမပေးဘူးဆိုစိတ်ဆိုးမလားသေတဲ့အခါကျအဲ့ဒီလူကအကျဉ်းငိုတာဘာဖြစ်လို့လဲအမွေစင်းထဲမှာမပါမှာကြောက်လို့ဟုတ်လားဒီတော့ပြိဿအမွေခံထိုက်ပါတယ်ဆိုပြီးတော့လောကဥပဒေကရောမပေးထားဘူးလားလောကဥပဒေကပေးလို့စားလိုက်ပြီမဲ့ပြိဿအမွေကိုတခင်မထိုက်တဲ့သားသမီးဟာခံစားတိုင်းကြောက်เสียမကောင်းဘူးလားဒါဆိုရင်အာလုံးသောတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေဟောဒီမကွေးတိုင်းရဲ့မကွေးမြို့နယ်မှာအမွေခံထိုက်တဲ့သားသမီးတွေထဲမှာဘယ်မွေတွေဘလောက်ခံနဲ့အမေတို့အဖေတို့လက်ထက်တုန်းကဖရာတကာကျောင်းတကာတွေဖြစ်သွားတဲ့မိဘတွေမြောင်များစွာမရှိဘူးလားဇေယျတကာလမ်းတကာဂူကျောင်းတကာဖြစ်သွားတဲ့မိဘတွေမရှိဘူးလားကဲပရိသတ်နောက်တစ်ခုမေးမယ်နော်ဟောဒီမှာစိန်လေးရွှေလေးငွေလေးတိုက်တွေကားတွေကြတော့လူရပြီးတော့ငါတို့လဲဆိုင်တယ်ငါလဲပိုင်နေလို့ခွဲနေလိုက်တဲ့သာသမီတွေအဖေတို့အမေတို့လူခဲ့တဲ့ဇေယျတစောင်းဂူကြောင်းနေကြတော့ဟေ့ဒါကတို့အမေလူခဲ့တဲ့ဇေယျဒီဇေယျကိုငါတို့အမြဲတမ်းမပြတ်အောင်ထိမ့်သိမ်းစောင့်ရှောက်လူမယ်ဘသူမှမကတ်နဲ့ဆိုပြီးတော့များအဲ့ဒီကောင်းမှုအလှူတွေကြတော့အမွေကိုလူခွဲတာကြားဘူးလားတချို့ဘုန်းကြီးတွေကအပြောကောင်းတယ်တကားလေးနေလာအောင်ဒါမင်းတို့မိဘတွေလူခဲ့တဲ့ဇယဲကွာအခုပြိုကြတော့မယ်ငါလည်းပြင်ကောင်းမလားစဉ်းစားမင်းတို့မိဘအမွေဆိုတာခံယူတိုက်တယ်ကွာပြင်ညဆိုတော့မသိကြအောင်ဆောင်းသွားတဲ့သားသမီးတွေမရှိဘူးလားဟောကဲဝမ်းနေစရာမကောင်းဘူးလားအဲ့ဒီအကြောင်းများတွင်လေကျုပ်ကအမြဲတမ်းဝမ်းနေတယ်ဘာဖြစ်လို့လဲသိလားကျုပ်ဖြစ်ပုံဟုတ်လားဖြစ်ပုံလေးပြောပြမယ်နိုင်ငံခြားမသွားခင်ပတ်စံလေးစုထားတာ3,800,000ရအဲ့တော့ကျွတ်တို့သွားတဲ့ချိန်ဒေါ်လာ$1မှ220ပဲရှိတာမလီ2သိန်းကျော်ရရင်ဒေါ်လာ1,000ရရင်ငါသွားလို့ရတယ်ဆိုစုထားတာအဲ့ဒီဆရာတော်ကြီးကမောင်ကောင်းရရင်ရိတ်တာလေးဖွင့်ရအောင်ကွာတဲ့ဟာဆရာတော်ရိတ်တာဖွင့်ရင်ကျောင်းကကျင်းတယ်လို့တပည့်တော်ကျောင်းနဲ့ချက်မှရမယ်လို့ချက်ပေါ့ကွာတဲ့ဆရာတော်ဒီအလူရှင်တွေကအခုရှိသေးလားဟာလူကြီးတွေတော့မရှိတော့ကွာသူသားသမီး9ယောက်ကတထေးတွေကွာတဲ့မင်းတို့လှုပ်လိုက်တယ်လှုပ်ပြီးသူတို့ခေါ်လိုက်ရင်လူမှာပေါ့ကွာတဲ့ဟာဒါဆိုရင်တော့ချမယ်ပေါ့ခွင်မဲပေါ့ငါမပြည့်တဲ့2,200,000လေးပြည့်ရင်လည်းပြည့်သွားမယ်ပေါ့ဟဲ့လားရှိတာလေးရင်းထည့်လိုက်အောင်မယ်ဆိုဟဲ့လားကြောင်းဖြိုးဖြက်ချထည့်လိုက်တာချပြီးတော့တကားလည်းအမြန်ဆောက်တခန်းချဲ့ပြီးတော့အမြန်ဆောက်ပြီးတော့ကောင်းမှုရှင်လေးအရင်တိုင်းပြန်တဲ့ဆေးတောင်တုတ်ထားလိုက်သေးတယ်ကဲဆရာတော်ဘုန်းကြီးတကား9ယောက်ဖိတ်လိုက်တော့မနှက်ဖန်မိုးရင်းကားချက်ခိုင်းထားမယ်မိုးရင်းကားလေးချက်ခိုင်းထားပြီးတော့ကျောင်းကနေဆောက်ကဲတကားကြီးတို့လာကြခမရတို့အလှရဲ့အကြောင်းရင်းရောသိပြီလားမသိဘူးဗျာဆရာတော်ကြီးခေါ်လို့လားအေးဒီမှာဒါခမရတို့မိဘတွေလို့ပြောတယ်ဟာဟုတ်တယ်ဗျာတပြည့်တို့မိဘတွေလူခဲ့တာအဲ့ချိန်ကြီးတော့အတ္တတွေရောဝမ်းသာနေတာဟုတ်လားဟုတ်ပြီဒီနေရာလေးခုကျတို့ရိတ်တာဖွင့်မှာမို့လို့ယောဂီတွေတရားထိုင်ဖို့နေရာကျင်းလို့ခုတခန်းချက်လိုက်တာတခါကြီးအစာဆုံးဟိုအောင်ဒီအောင်ပေါင်းလိုက်3 သိန်းတော့ကုန်တယ်အဲ့တော့သားသမီးဆိုတော့မိဘအမွေခံထိုက်တော့ခံရတာပေါ့ဗျာလို့ခင်ဗျားတို့သားသမီးတွေလှူလို့ရအောင်လို့ကျုပ်ကပြောပြတာလို့အဲ့ဒါလေးခေါ်ပြောတာဆိုတော့လေတယောက်နဲ့တယောက်မျက်စပြင်းပြီးတော့မလှုပ်တော့ကိုကဒီလူတွေစိန်နေရှူတွေတွဲလဲနဲ့ဒီလောက်လာကြအေးစစ်ပါလို့ကံကောင်းလို့များ3 သိန်းကျော်လို့ရင်ငါမျက်အောင်မှာဟုတ်လား
ပြီးလဲပြီးရောပြန်လဲပြန်ကန်နေရောဘုံဘုံရေတပည့်တို့ပြန်တော့မယ်နော်တဲ့ဝမ်းသာတဲ့ဘုံဘုံရေသာဓုခေါ်တဲ့ဘုံဘုံနဲ့တပည့်တို့နောက်ဘွားကျတော့ရေဆက်ဆုံးမှာပေါ့ဆိုတော့ဟောဗျာသာဓုတစ်လုံးပဲရောက်ဟဲ့ငါဒီတိုင်းသွားပါဟာလားပရိသတ်စဉ်းစားကြည့်ကြုံပါလေအကြံကောင်းရင်တစ်ချက်လို့အောင်မေးလိုက်တာ3သိန်းတောင်သူများကြီး3သိန်းကျော်ကျွေးတင်လိုက်သေးတယ်ဟုတ်လားအဲ့ဒီသားသမီးမျိုးနဲ့တွေ့ပြီဆိုတော့ဘုန်းကြီးတော်မှမရဘူးရှုံးတာပဲဟုတ်လားအဲ့တော့ပရိသတ်အဲ့ဒီလိုသားသမီးတွေအများကြီးလောကမှာမရှိဘူးလားရှိတယ်ဟုတ်လားမိဘရဲ့အမွေကိုလောကီစည်းစိမ်နေကြတော့အပြိုင်ခွဲအပိုင်ယူခဲ့ပြီးတော့အမေတို့အဖေတို့ရဲ့စည်းစိမ်နဲ့ချမ်းသာလာတဲ့ဘဝကြီးကိုမေးပြီးတော့အမေတို့အဖေတို့ဆောက်ခဲ့တဲ့ကျောင်းဇရက်ဖယားဒါလေးတွေတောင်ပြန်ပြင်ဖို့အထိတရားမရှိတော့ဘူးဆိုရင်အဲ့ဒီသားသမီးအမွေခံထိုက်ပါမလားပရိသတ်ရဲ့လူသားမဘဝကိုမဆိုပါနဲ့ယဟန်တစ်ပါးရဲ့ဘဝကိုနည်းနည်းလေးအာယုံပြုကြည့်ပါယဟန်နေမှာပရိသတ်ကိုယ်တိုင်စီးပွားရှာပြီးတော့လှုပ်ရှားလို့ရရလားဘသူတွေပေးတာစားရတယ်တရားဓမ္မလှူတာကိုစားရတာပရိသတ်ဟာလွယ်လွယ်လေးရတာဘုန်းကြီးတွေအစဉ်ပြေလိုက်တာလို့မအောင်မင်းနဲ့မစားတတ်လို့ရှင်နောက်ဘဝခမည်းတော်အိမ်မှာကျွတ်တို့ကဘာပြန်ဖြစ်မှမသိဘူးဘာဖြစ်လို့လဲမြတ်စွာဘုရားကအဲ့ဒီမှာအမိန့်တစ်ခုထုတ်ခဲ့တယ်ဟေ့ငါသားတွေမင်းတို့တရားဓမ္မလှူတဲ့ပစ္စည်းလေးပါးကိုပြည့်စွက်ခန္ဓာမစင်ခြင်းမဲနဲ့စားရင်တဲ့မင်းတို့စားတာဟာတန်တွေတန်ခဲမိကြီးရဲရဲကိုဝါမျိုးနေတာနဲ့အတူတူပဲတဲ့ကဲကြောက်စရာမကောင်းဘူးလားတရားဓမ္မလှူလိုက်တဲ့ဆုံးအလကားရတာပဲဆိုလွယ်လွယ်စားလို့မရဘူးဦးဇင်းတို့ကဒီဆုံးကိုပြည့်စွက်ခန္ဓာဆင်ခြင်းမေတ္တာပို့ပြီးမှဖုံးပေးရတာအဲ့ဒီလိုမဖုံးပေးဘူးဆိုတာနဲ့ဒီနေ့24နာရီပြည့်ည12နာရီထိုးတာနဲ့ဦးဇင်းဟာအဲ့ဒီတနက်အဲ့ဒီတရက်စားလိုက်တဲ့အာဟာအားလုံးဟာဦးဇင်းအတွက်ကျွေးတင်သွားပြီတန်တရာအထိကျွေးတင်သွားပြီကြောက်စရာမကောင်းဘူးလားဘာအပြစ်မှမကြည့်ဘူးနော်မေတ္တာမပို့မစင်ကျင်တာလေးပဲရှိတယ်ကဲ220ခုနှစ်သွဲသိက္ခာပုဂ္ဂိုလ်ဆင်မြန်းထားတဲ့သီလနဲ့ပြည့်စုံပါတယ်ဆိုတဲ့ရဟန်းတော်တွေတောင်မှမိမိကိုလူတက်လိုက်တဲ့စွမ်းကိုမေတ္တာမပို့ပဲဖုံးမေသုံးဆောင်ရင်ပြစ္ဆောခန္ဓာမဆင်ခြင်းမဲနဲ့ဖုံးမေသုံးဆောင်ရင်အေးအဲ့ဒီကိုတော့တန်တွေတန်ငယ်မိကြီးရဲရဲကိုခဲစားနေတာနဲ့တူပါတယ်ဆိုရင်တော့ပရိသတ်ရဲ့မိဘနှစ်ပါးရဲ့လောကုတ္တရာအမွေတွေကိုမသိကြအောင်ဆောင်လောကီအမွေတွေကိုတော့အပိုင်ယူပြီးတော့မိနေတဲ့သတ္တမီတွေအမေတို့အဖေတို့ထားခဲ့တဲ့အမွေတွေထမင်းလုံးတစ်လုံးတစ်လုံးကို